ဆရာတို့ဆရာမဟောင်းကြီးတွေကိုတော့လိုက်ပြီးတော့နော်ဟောစိတ်တူကိုတူကုသိုလ်ယူအဖွဲ့ကနေပြီးတော့နော်စေနာတားနိုင်တဲ့နော်အခုလိုခေတ်ကာလကြီးမှာကျမ်းမာရေးတွေစာဝင်ရေးတွေတိုင်းပြည်ရေးတွေဒါတွေပြောမှာနော်တိုင်းပြည်ရေးတွေဖြစ်တဲ့ချိန်မှာနော်ကိုယ့်ရဲ့နော်ဘာလို့စွမ်းအားနဲ့နော်လောကန်ရတဲ့ငွေကြေးတွေနဲ့ကြောကြတဲ့အတွက်ကြောင့်စိတ်တူကိုကုသိုလ်ယူအဖွဲ့အားလုံးပေါ်လေးပေါင်နရအပါဝင်ပေါ့လေဒီမတ်ခိုင်တို့အပါဝင်ပေါ့လေဆရာမသိတဲ့နာမည်မသိရတဲ့တပည့်တွေလည်းပဲဆရာနာမည်လေးတွေထည့်မပြောမိတဲ့အတွက်နော်ဘယ်လို့မှမအောင်မိပါနဲ့နော်အဲ့တော့ဘယ်လိုပေါ့လေကလေးတို့ရဲ့စွမ်းအားတွေနဲ့ပေါ့လေအခုကာလမှာနော်စာဝင်တွေကျမ်းမာရေးတွေနော်ပေါ့လေနေရာထိုင်ရတဲ့အခြေအနေကလည်းပြုတဲ့ချိန်မှာကိုလုံးလို့ရတဲ့နော်လိုအားတွေကနေပြီးတော့ကြောတဲ့အတွက်ကြောင့်ပေါင်ဒနာမခိုင်ပေါ်လေးအစရှိတဲ့စိတ်တူကူလိုဖွဲ့ဝင်ကလေးတွေအားလုံးကိုဆရာကျေးဇူးတင်ပါတယ်နောက်ကျမ်းမာချမ်းသာပါစေနော်အသက်ရကျော်ရှိနိုင်ပါစေကလေးတို့လည်းလုပ်ငန်းကိုင်ရနေရှင်းပြပါစေများသောအားဖြင့်တော့ကလေးတို့ကဆိုအိမ်တော်ရှင်နေများမယ်နော်အိမ်တော်ရှင်နေများမယ်နော်ဒီပေါ့အိမ်တော်ရှင်များရဲ့နော်ဒီနီးသားသမီးမိသားစုဖြစ်စေဒီပေါ်ခေမောသားသမီးမိသားစုအားလုံးဖြစ်စီပေါ့ကျမ်းမာချမ်းသာပါစေကြံရှိတဲ့နော်ပေါ်လေပေါ်လေသုံးပဲမရှိတဲ့လူတွေအတွက်ကလည်းပါတော့ကျမ်းမာချမ်းသာပါစေပေါ့နော်အဓိကတော့ဗာလဲဆိုတော့ဆရာတို့ကတော့စိတ်ကတော့မှတ်ရပါတယ်ဘယ်လိုနေလဲပေါ့ဒီလိုပေါ့လေအဲ့တော့အမနာမဒီလိုပေါ့လေဥဆောင်ပြီးလုပ်နေတဲ့လူတော့ပိုတော့ဗာလဲတိတော့ရင်းနှီးတော့မပြပါတယ်နော်ကြံတဲ့သူတွေလည်းဆရာနေလဲပါတော့ပါတယ်ပေါ့လေဆူတောင်းတာတော့စေနာထားတာတော့အားလုံးဒီပါပဲနောက်ဆရာတစ်ခုပြောနေတာဆရာတို့ပြီးခဲ့တဲ့နှစ်ကလေဆရာတို့ပေါ့လေဆရာတို့အာဆီယပူတော်ပဲလေမောင်နှတာတို့ကျောင်းမှာလောက်တာနော်ဟုတ်ကဲ့ဆရာဟုတ်လားအဲ့ဒါကလည်းဆရာကြီးဦးသိအောင်နဲ့ဆရာမကြီးတော်လုံးကြီးကိုကျန်တဲ့ဒီဘက်တွေကလည်းကြောကြတယ်ကျန်တဲ့ဆရာမတွေလည်းကြောကြတယ်ဆရာလည်းတက်နေနေရတော့1000လား2000လားဆရာလည်းပဲဆရာကိုလူတဲ့ဘာဒီနေ့ကပေါ့လေဆရာသူတို့လည်းလူခဲ့ပေးပါတယ်ပြောင်းတော့လေဟုတ်ကဲ့ပါဆရာကြီးလူပါတယ်နော်နောက်တစ်ခါတချို့ဆိုလဲတောင်းသားမိပါတွေကဆရာတာဝန်ကြခဲ့တဲ့ချို့ပေါ့လေကျောင်းနေရပေါ့လေဒီဘက်ရဲ့မိပါတွေလည်းဆရာတက်နေကြတယ်ဘလို့ကြောပါတယ်အဲ့လိုလေးပေါ့လေကုသိုလ်ပြုပါတယ်တော့ဆရာဆူတောင်းပါတယ်အားလုံးပဲပါတော့ကျမ်းမာချမ်းသာကြပါစေစိတ်ချမ်းသာကိုယ်ချမ်းသာပြည့်စုံပါစေတော့ပြီးတော့အားလုံးလည်းပါတော့လူတစ်စိတ်တုံးအားတဲ့နဲ့ပေါ့လေတိုင်မြင်ပြီးတော့ကုသိုလ်ပြုတဲ့အတွက်ပါတော့ဆရာအများကြီးပြင်ပါလေခေလို့ကျမ်းမာချမ်းသာပါစိတ်ချပြည့်စုံပါစေပန်ပေါ့လေရေလိုအေးပန်းလို့မွေးပါစေခလို့မရှိဆူပြီးပါစေနဲ့အခုလိုဟောရင်ပေါ့လေခေတ်ကာလကြီးမှာကျမ်းမာချမ်းသာတက်ရှိစွာရှိပါစေတက်ရကြောင်နေနိုင်ပါစေတော့မိသားစုတွေလုပ်ငန်းကိုင်ကအစီပြေကြပါစေအားလုံးလည်းရှိရှိတဲ့အသက်ရှိပါရှိနိုင်ကြပါစေဆရာနေတော့ပဲဆူတောင်းပေးပါတယ်အော်ကနေကဆက်ရောက်တာ86ခုနှစ်လောက်ရောက်တယ်86ခုနှစ်ရောက်တာလေ86ခုနှစ်ကရောက်ပြီးတော့ဟုတ်တယ်နှစ်နှစ်လောက်နေတော့လာပြီးရေးဆရာမမမရောက်ဖြစ်နေဟုတ်ရတယ်ဆရာ86ခုနှစ်လောက်ကဆရာရောက်တာပေါ့လေဆရာရောက်တာဆရာပြောပြပါမယ်ဆရာပထမရောက်တဲ့ခါကျတော့ဆရာ9ရန်ရောက်တယ်9ရန်ရောက်တဲ့ခါဆရာတို့အဲ့ဒီကဆရာတို့ရဲ့ဆရာမကြီးတော်တို့ကြီးဆရာတဲ့အရင်ရောက်တယ်ပေါ့အဲ့တော့ဆရာကြီးဦးသိန်းအောင်တို့ကွယ်လွန်သွားတဲ့ဆရာကြီးဦးထွန်းအောင်တို့ကတော့ဦးတန်းလွင်ရင်တို့သိပါလေဟုတ်ဦးတန်းလည်းသိပါတယ်ဆွာဦးတန်းတော့ကဆရာကြီးဦးအောင်တို့ဆရာကြီးဦးထွန်းကြီးပေါ့ဦးစပယ်တို့ပေါ့တို့လည်းအတူနေရတယ်ဆရာကိုရောက်ကြတဲ့ခါမှာစိတ်ပျော်ပေါ့လက်ပြီးတိုက်မိုးနေပြီးပေါ်လေးခေါ်ကက်ကြီးပေါ့လေရင်းနှီးနေပေါ့လေမတိတာတွေလည်းပြောပြတယ်လိမ္မာအောင်လည်းပါတယ်ဆုံးပါတယ်ပေါ့လေအဲ့လိုလည်းဆရာကြိုးစားခဲ့တာအမှဘယ်တော့ကြာတော့ပြီးလဲဆိုတော့ဆရာပါတယ်80ခုနှစ်နောက်ပိုင်းလောက်ကနေဆို85လောက်ဆိုရင်အဲ့ဒီကနောက်ပိုင်းဆရာအဲ့အထက်ကနှစ်မှာဆရာတာဝန်ထမ်းဆောင်လိုက်တာ73နှစ်ကြာပါတယ်2000ခုနှစ်ကြာတဲ့ခါကျဆရာပါတော့ရာထူးတက်လေးလျှောက်လိုက်တယ်လျှောက်လိုက်တဲ့အခါကုသိုလ်ကံရပေါ့လေဆရာပါတယ်ပေါ့လေဒီကေတီဝါထမှာရောက်ပြီးတော့အဲ့လိုပေါ့တာဝန်ထမ်းဆောင်နောက်ဆုံးပေါ့လေကေတီဝါထကနေအမှတ်6ကနေတော့ပါတော့ဒီမှာဆရာပေါ့လေပါတယ်ပေါ့အမှတ်6မှာရှင်းနေတာဝန်ထမ်းဆောင်ပြီးတော့ဆရာအနားယူလိုက်တယ်ပေါ့နော်ဟုတ်ကဲ့ပါဆရာအေးပါ